တောင်းနဲ့ဇက်ကွနကုနဲ့မိုးနှောင်းရာသီဖြစ်တဲ့အော်တိုဘာနိုဝင်ဘာဒီဇင်ဘာ3လအတွင်းမှာဘင်္ဂလားပင်လယ်မှာမုန်တိုင်း8ကြိမ်ကြီးဖြစ်ခဲ့တာတွေ့ရပါတယ်။ခြေတိုင်းလဲမြန်မာနိုင်ငံကိုချော့လန့်မှုများဖြစ်ပေါ်စေခဲ့ပါတယ်။ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။မြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံအသီးသီးမှာဓာတီဥတုတံကိုပြင်းထန်စွာခံနေကြရပါတယ်။တစ်နှစ်ထက်တစ်နှစ်အပူချိန်တဖြည်းဖြည်းတိုးလာတာနဲ့အမျှမြန်မာနိုင်ငံအပေါ်ကိုတက်ရောက်နေတဲ့ El Niño La Niña ဖြစ်စဉ်တွေအကြောင်းကိုမြန်မာနိုင်ငံအတွက်မိုးလေဝသနဲ့တက်ဆိုင်တဲ့အကြောင်းအရာတွေကိုအမြဲတမ်းပြောပြပေးနေပြီးတော့မြန်မာနိုင်ငံအတွက်အဖိုးမဖြစ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒပညာရှင်ကြီးဒေါက်တာဦးထွန်းလွင်တက်ရှိထင်ရှားရှိစဉ်ကပြောပြပေးခဲ့တဲ့မြန်မာနိုင်ငံအပေါ်တက်ရောက်နေတဲ့ El Niño La Niña ဖြစ်စဉ်တွေအကြောင်းကိုပရိသတ်တွေအတွက်ပြန်လည်တင်ဆက်ပေးလိုက်ရပါတယ်။မြန်မာနိုင်ငံရှိပဲပစိဖိတ်သမုဒ္ဒရာထဲမှာအခုနောက်ပိုင်းအဖြစ်များလာတဲ့အနော်ရေစီးကြောင်းများပြောင်းလဲမှုကြောင့်ရာသီဥတုပြောင်းလဲမှုများဖြစ်စေနိုင်တဲ့အဲလီညိုလာနီညာဖြစ်စဉ်များနဲ့ပတ်သက်ပြီးတော့မျိုးဒီပိုင်းဆိုင်ရာကိုတော့တင်ပြခဲ့ပြီးဖြစ်ပါတယ်။အဲလီညိုရဲ့သမိုင်းမှာအားကောင်းဆုံးအဲလီညိုဖြစ်သတ်မှတ်ခြင်းခံရတဲ့2015-2016ကဖြစ်ပေါ်ခဲ့တဲ့အဲလီညိုဖြစ်စဉ်ကြောင့်မြန်မာနိုင်ငံဘာဝင်အာရှပစိဖိတ်ဒေသတစ်ခုလုံးမှာတွေ့ကြုံခဲ့ရတဲ့ရာသီဥတုဖောက်ပြန်မှုများအဲဒီဖောက်ပြန်မှုများကိုအကြောင်းပြုပြီးတော့စာပြူရေးလုပ်ငန်း၊ကျန်းမာရေးလုပ်ငန်း၊စီးပွားရေးလုပ်ငန်း၊တဘာဝပေးရန်ရွယ်လုပ်ငန်းစတဲ့လုပ်ငန်းကဏ္ဍအသီးသီးမှာကြုံတွေ့ခဲ့ရတဲ့ပြဿနာများကိုနမူနာအဖြစ်ဆက်လက်တင်ပြသွားမှာဖြစ်ပါတယ်။2015-16အလီညိုနှစ်မှာအထူးသဖြင့် 2015 ဒီဇင်ဘာလကနေပြီးတော့2016 January လအထိအပူချိန်လွန်ခဲ့တဲ့ဒေတာများကိုဖော်ပြထားတဲ့ပုံဖြစ်ပါတယ်။ဒီပုံမှာအချိန်ရှားဆုံးကတော့တောင်အမေရိကတိုက်ဘရာဇီးလ်နိုင်ငံတစ်ဝိုက်မှာအပူချိန်ဟာထူးထူးကဲကဲလွန်ခဲ့ခဲ့တာကိုတွေ့ရပါတယ်။တောင်အမေရိကတိုက်ဘရာဇီးလ်နိုင်ငံမှာမိုးရွာသွန်းမှုကလည်းပုံမှန်အောင်များစွာညွန်နေခဲ့ပြီးအပူချိန်ကလည်းပုံမှန်နဲ့များစွာမြင့်မားခဲ့တဲ့အတွက်ကြောင့်နောက်ဆက်တွဲပြဿနာအနေနဲ့ယောဂါပိုးများပေါက်ပွားလာတာတွေ့ရပါတယ်။အဲ့ဒါကတော့ဇီကာလို့ခေါ်တဲ့ဗိုင်းရပ်စ်ပိုးတစ်မျိုးဖြစ်ပါတယ်။ယင်းရမှာစိတ်ဝင်စားစရာကောင်းတာကသမိုင်းစဉ်တွေကိုပြန်လည်ကြည့်တဲ့အခါအဲလီညိုဖြစ်တဲ့နှစ်တွေမှာကမ္ဘာပေါ်မှာဗိုင်းရပ်စ်အသစ်တွေပေါက်ပွားလာလေးရှိပါတယ်။သမိုင်းမှာ1908ခုနှစ်တုန်းကကမ္ဘာကြီးပေါ်မှာပထမဆုံးအကြိမ်ဖြစ် H1N1 ဗိုင်းရပ်စ်ပေါ်ပွားလာပါတယ်အဲ့ဒီတုန်းကကမ္ဘာတော်မှာလူသန်း90ကအသက်ဆုံးရှုံးခဲ့ရတယ်လို့သိရပါတယ်1908ခုနှစ်ဟာအယ်နီညိုနှစ်ဖြစ်ပါတယ်2015-2016မှာလဲကမ္ဘာပေါ်မှာမပေါ်ဘူးသေးတဲ့ဗိုင်းရပ်စ်ဇီကာတောင်အမေရိကတိုက်ဘရာဇီးကနေစပြီးတော့ပေါ်ပွားလာပါတယ်အဲ့ဒါကလဲအယ်နီညိုနှစ်မှာဖြစ်ပါတယ်ဒါကြောင့်အယ်နီညိုနှစ်တွေမှာကျန်းမာရေးဆိုင်ရာပြဿနာများဖြစ်ပေါ်တတ်တာကိုလည်းအစဉ်လာရတွေ့ကြရပါလိမ့်ဇီကာလို့ခေါ်တဲ့ဗိုင်းရပ်စ်ပိုးကြောင့်ကလေးသင်ငယ်များမှာယောဂရနိုင်ပါတယ်ဒီရတဲ့ယောဂကတော့ဥကောင်းသေးတဲ့ယောဂလို့အမည်တက်ပါတယ်ဒီယောဂပိုးရတဲ့ကလေးဟာဝင်ပွားလာတဲ့အခါမှာအရွယ်စားမပြည့်မီတဲ့ဥကောင်းအရွယ်စားနဲ့မွေးလာပြီးတော့များသောအားဖြင့်ဒီယောဂကြောင့်ပဲအသက်ဆုံးရှုံးရပါတယ်ဇီကာဗိုင်းရပ်စ်ပတ်သက်ပြီးတော့ကမ္ဘာမှာတပြေးပြေးအချိန်ကြီးဆိုးလာတဲ့အတွက်တရင်းနေမှာလဲဒါကိုတတိပြုဖို့ကမ္ဘာကျန်းမာရေးအဖွဲ့ချုပ် WHO ကကြေညာပေးခဲ့ရပါတယ်အစပထမတော့ဘရာဇီးကစခဲ့တဲ့ဇီကာဗိုင်းရပ်စ်ဟာနောက်ပိုင်းပြန့်နှံ့သွားတဲ့အခါမှာကမ္ဘာနိုင်ငံ26နိုင်ငံအထိပြန့်နှံ့သွားခဲ့ပါတယ်အဲဒီလိုပြန့်နှံ့သွားတဲ့အထက်မှာမြန်မာနိုင်ငံနဲ့အင်ဂျီချင်းဖြစ်တဲ့ထိုင်းနိုင်ငံမှာရောက်ရှိလာပါတယ်ထိုင်းနိုင်ငံပြီးတော့ဗီယက်နမ်ပြီးတော့တရုတ်အဲ့ဒီနောက်မှာတော့စင်ကာပူနောက်ဆုံးမြန်မာနိုင်ငံအထိဇီကာဗိုင်းရပ်စ်2016ခုနှစ်တုန်းကရောက်ရှိခဲ့ပါတယ်ထူးခြားတာကတော့ဗိုင်းရပ်စ်အသစ်ဖြစ်တဲ့အတွက်ကမ္ဘာပေါ်မှာဒီရောဂါအတွက်ကုရံဆေးမရှိခြင်းပဲဖြစ်ပါတယ်မြန်မာနိုင်ငံကဇီကာဗိုင်းရပ်စ်ပိုးနဲ့ပတ်သက်ပြီးတော့
လူထုကိုအခုလိုကျမ်းမာရေးဆိုင်ရာလုံခြုံမှုများ2016ခုနှစ်တုန်းကပြုလုပ်ခဲ့ရပါတယ်ဘရာဇီးနိုင်ငံမှာအဲလင်ဂျိုဖြစ်တဲ့2016ခုနှစ်မှာဇီကာဗိုင်းရပ်စ်ပိုးကြောင့်ဥကောင်းသေးပြီးမွေးလာတဲ့ကလေးငယ်ပေါင်း9135ဦးရှိတယ်ဒါ2016မတ်လအထိစည်ရင်တာဖြစ်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ချုပ်နဲ့ဘရာဇီးကျန်းမာရေးဝန်ကြီးဌာနကကြေညာခဲ့ပါတယ်ကမ္ဘာအနှံ့ပြန့်နှံ့သွားတဲ့နိုင်ငံများဖြစ်ပါတယ်ဇီကာဗိုင်းရပ်စ်မြန်မာနိုင်ငံမှာတော့အဲလင်ဂျိုဖြစ်တဲ့2015-16ခုနှစ်မှာအလွန်ပူပြင်းခြောက်သွေ့တဲ့ရာသီဥတုဖြစ်ခဲ့တဲ့အတွက်မြန်မာနိုင်ငံလေပိုင်းတာစီမြို့နယ်မှာရောဂါတစ်မျိုးဖြစ်တာကိုတွေ့ရပါတယ်။ရှင်ခဲရကအစာပြိုးဖြစ်တဲ့ရောဂါလို့သိရပါတယ်။ဒီရောဂါကိုတော့ဥနောက်အမေးရောင်တဲ့ရောဂါလို့ခေါ်ပါတယ်။ဒီရောဂါကြောင့်တာစီမြို့နယ်တွင်းမှာကလေးငယ်10ဦးဇက်တိုက်အသက်ဆုံးရှုံးခဲ့ရတယ်လို့လည်းတဲ့တင်များမှာဖော်ပြထားပါတယ်။ဒါကြောင့်အနစ်ချုပ်လိုက်တဲ့အခါမှာအဲဒီညိုပြည့်တဲ့နေ့ချိန်မှာမိုးရွာသွန်းမှုများတိတိတတ်တာယုံနေကြဆင်းပြီးတော့အပူချိန်များအလွန်မြင့်တက်ခဲ့တဲ့အတွက်ကြောင့်ဗိုင်းရပ်စ်အသစ်များပေါ်ပွားကြတယ်လို့ဒေတာတွင်ဆိုင်ရာယောဂါများလည်းဖြစ်ပွားတတ်တာကိုတွေးကြည့်ခဲ့ရပါတယ်။မြန်မာနိုင်ငံကျန်းမာရေးဝန်ကြီးဌာနကလည်းဥနောက်အမေးရောင်ယောဂါနဲ့ပတ်သက်ပြီးတော့ဂျိုဒင်ကာကွယ်ရေးတတိပီးညှိုးဆော်ခြင်းများထုတ်ပြန်ခဲ့ရတာကိုလည်းတွေးရပါတယ်။အဲဒီညိုရာသီဥတုဟာရာသီဥတုကိုလွန်ခဲ့တတ်တဲ့သဘာဝရှိပါတယ်။ဆိုလိုတာကတော့တချို့နေရာချိန်မှာမိုးသီးသီးသာသာယောနေပြီးမိုးခေါင်တာကိုခံစားရတယ်လို့အချို့နေရာချိန်မှာတော့မိုးတွေတအားများပြီးရေကြီးမှုကိုကြုံတွေ့ရပါတယ်။အဲဒီညိုဖြစ်တဲ့2015-16ရဲ့မိုးရာသီကာလမှာကြည့်ရင်တနင်္ဂနွေလုံးရေကြီးခဲ့တာကိုတွေ့ကြရပြန်ပါတယ်။ဒီပုံမှာဆိုလို့ရှိရင်တော့ကောလင်းမှာရေကြီးနေတဲ့အတွက်ကြောင့်ရေမြုပ်နေတဲ့ကြေးရွာလေးတွေရောကိုတွေ့ကြရပါတယ်။အလုံးစိတ်ကြီးခဲ့ပဲကောင်းတဲ့ဓာတ်ပုံတစ်ပုံလို့ပဲအများအပြားသတ်မှတ်ကြပါတယ်။အဲဒီလိုရေကြီးတဲ့နေရာတွေရှိနေတယ်လို့အာရှအရှေ့ပိုင်းဒေသများဖြစ်တဲ့ရေဥနိုင်ငံအရှေ့ပိုင်းကိုရီးယားနိုင်ငံဂျပန်နိုင်ငံမြောက်ပိုင်းစတဲ့ဒေသတွေမှာတော့ဆောင်းရသည်မှာအလုံးအေးတဲ့ဆောင်းရသည်ကိုကြုံတွေ့ရပါတယ်။အဲဒါကြောင့်အဲ့ဒီဒေသမှာရှိတဲ့မြစ်တွေဟာဆောင်းရသည်မှာရေခဲနေတာကိုတွေ့ကြရပါတယ်။ရေခဲနေတဲ့မြစ်အတွင်းမှာလေသင်္ဘောများတောင်းတင်နေတဲ့ပုံဖြစ်ပါတယ်။ဆောင်းရသည်ကာလမှာဒေယုတ်ပြည်တောင်ပိုင်းမှာရေခဲပါတယ်။နှွေရသည်ကာလရောက်လာတဲ့အခါကျတော့မြန်မာနိုင်ငံမှာအဲ့ဒီညိုရသည်ဥတုကြောင့်အလွန်ဆိုးဝါးတဲ့လူများနဲ့ပတ်သက်တဲ့ပြဿနာတွေကဖြစ်ပေါ်ခဲ့ပြန်ပါလေ။အဲ့ဒါကတော့တောက်သုံးရည်နဲ့ဆိုင်မျိုးရည်ရှားပါခြင်းပဲဖြစ်ပါလေ။ပြီးခဲ့တဲ့2015-16တုန်းကရေရှားပါမှုကိုဆောင်းရသည့်ကာလကလေးကစတင်ပြီးတွေ့ခဲ့ရပါလေ။ပထမဆုံးစတွေ့တဲ့ဒေသကတော့ရှမ်းပြည်နယ်ပင်တယဒေသဖြစ်ပါလေ။တောက်သုံးရည်ရှားပါတော့တဲ့အတွက်ပုံမှန်မြင်ရတဲ့အတိုင်းရေကန်ကရေများခန်းချောက်နေပြီးတော့နောက်ကြည့်နေတဲ့ရေများကနေပြီးတော့တောက်သုံးရေများကိုခတ်ယူနေကြရတာဖြစ်ပါလေ။နောက်ပိုင်းမှာတော့ရေချမ်းပါတဲ့ဧရိယာများဟာတဖြည်းဖြည်းကျပြန့်လာပြီးတော့မြန်မာနိုင်ငံအလဲပိုင်းဒေသတွေမြဝကျွန်းပေါ်ဒေသတွေအဲ့ဒါတွေမကတော့ပဲနဲ့ရှမ်းပြည်နယ်ဒေသတွေပါကျကျပြင်းပြင်းကြီးရေချမ်းပါမှုကိုအဆိုးအဝါးဆုံးကြုံတွေ့ခဲ့ကြရပါလေ။ထိုင်းမြန်မာနယ်စပ်မှာရှိတဲ့ချောင်းတစ်ခုရဲ့ပုံဖြစ်ပါလေရေခမ်းချောင်းနေတဲ့အတွက်လူလွယ်တကူဖြတ်ကူးနိုင်တဲ့အနေအထားအထိရေများခမ်းချောင်းနေတာကိုတွေ့ကြရပါလေမြန်မာနိုင်ငံလေပိုင်းမကွေးတိုင်းအတွင်းမှာတောက်သုံးရေတပုံရဖို့အတွက်ခက်ခက်ခဲခဲရေခတ်နေရတဲ့ပုံဖြစ်ပါလေအဲဒီပုံမှာဆိုလို့ရှိရင်တော့ရေခတ်နေတဲ့ပုံကိုတွေ့ရပေမဲ့ရေကိုမတွေ့ကြရပါဘူးအချင်းအကြာကြီးအကုန်ကြခံပြီးတော့မှရေတပုံရရှိအောင်လုပ်ကြရတယ်ဆိုတော့တတိယလည်းတွေ့ကြရပါတယ် ARD တိုင်းတာပေါင်းမြို့နယ်မှာတော့ရေရှားပါမှုကြောင့်ဝူစီတွင်းများတူးပေါ်တဲ့နေရာမှာပေထောင်ကြီးတူးတဲ့အထိရေမထွက်တော့တာကိုတွေ့ရပါတယ်ဒါကြောင့်
တယ်ရင်ကျိုးဖြစ်တဲ့2056မှာဝီစီတွင်းများတူးတော်လဲရေမရတဲ့ဒေတာများအများပြားရှိခဲ့ပါတယ်အဲ့ဒီထဲမှာမှအရာဒီတိုင်းတာပေါင်းမျိုးနယ်အတွင်းမှာရှိတဲ့ကြေးရွာတွေရာကတော့အလုံးပုံပြင်း6သွေးတဲ့အဲဒီယုံရာသီဥတုကြောင့်စိုက်ပျိုးရေတောက်သုံးရေများရှားပါသွားတဲ့အခါမှာတောက်သုံးရေများအလုံးရှားပါသွားတဲ့အတွက်ကြောင့်ဒေသခံတောင်သူများကလေကွင်းထဲကရေကိုခတ်ပြီးတောက်ရတယ်လို့အဲဒီဒေသလွတ်တော်ကိုယ်စားကသတင်းစာရှင်းလင်းပွဲမှာပြောပြသွားတာကိုလည်းတွေ့ကြရပါတယ်စည်ရင်ချုပ်လိုက်တဲ့အခါမှာ2015ခုနှစ်တဲ့2016ခုနှစ်မှာရေပြက်လက်တဲ့ကြေးရွာပေါင်းဟာ3ဆလောက်ပိုများလာပါတယ်မြို့နယ်ပေါင်း183မြို့နယ်မှာကြေးရွာပေါင်း1958ရွာအထိရေပြက်လက်မှုကြုံတွေ့ရတယ်လို့ကြေးလက်ဦးစီးဌာနရဲ့ထုတ်ပြန်ချက်မှာတွေ့ရပါတယ်ရေပြက်လက်မှုကြုံတွေ့ရတယ်လို့နှွေရာသီမှာနောက်ထပ်ကြုံတွေ့နေကြသဘာဝပေးရတော့မီးလောင်ခြင်းပဲဖြစ်ပါတယ်2016ခုနှစ်တုန်းကအစပိုင်းရက်30အတွင်းမှာမီးလောင်တဲ့အကြိမ်ပေါင်း106ကြိမ်ဖြစ်ပေါ်ခဲ့ပါတယ်။နောက်ပိုင်းမှာတော့တလခွဲကာလအတွင်းမှာတနင်္ဂနွေလုံးမှာမီးလောင်တဲ့အကြိမ်ပေါင်း280ကြိမ်ထိမြင့်တက်လာခဲ့ပါတယ်။အထူးသဖြင့်ပူပြင်းကြောက်တွေတဲ့အလယ်ပိုင်းဒေသတွေမှာမီးလောင်မှုအများဆုံးဖြစ်တာတွေ့ရပါတယ်။မကွေးတိုင်းမှာမီးလောင်မှုများခဲ့တာကိုလည်းတွေ့ရပါတယ်။ကြေးရွာတွေမှာမီးလောင်နေဆိုရင်တော့အများအားဖြင့်ရေရှားပါမှုကြောင့်မီးကိုငိမ့်တတ်နိုင်ခြင်းမရှိဘဲလောင်စရာကုန်မှသာမီးလောင်ခြင်းရပ်တန့်သွားတဲ့အနေအထားမျိုးရှိနေပါတယ်။တနင်္လာနေ့တိုင်းပြည်မှာ2056အဒီတိုနှစ်တုန်းကအလွန်ပူပြင်း6သိတဲ့အတွက်တောမီးလောင်မှုတွေလည်းဖြစ်ပေါ်ခဲ့ပါတယ်။တောမီးလောင်မှုတွေများပြားမှုကြောင့်လေကတက်တော့ဧကအတော်များများမီးလောင်ကျွမ်းခဲ့တာကိုလည်းတွေ့ရပါတယ်။အဲ့ဒီထဲမှာမှတဘာဝရေမီးလောင်တဲ့ထဲမှာတချို့စစ်ရုံမှာရှိတဲ့လူတစုကလိုက်ရှို့လို့မီးလောင်လာများလဲရှိခဲ့ပါတယ်မိုးကုတ်မြို့လယ်မှာနေအချို့ကိုလူတစုကမီးလိုက်ရှို့တယ်ဆိုတဲ့သတင်းများလဲတွေ့ရှိရပါတယ်မိသားဦးစီးဌာနရဲ့ထုတ်ပြန်ချက်အရ2016ခုနှစ်ဧပြီလရဲ30အတွင်းမှာမြန်မာနိုင်ငံတော်မှာမီးလောင်တဲ့အကြိမ်ပေါင်း800ကျော်ရှိခဲ့ပါတယ်။အဲဒီမီးလောင်ကျွမ်းခံရပြီးတော့ဆုံးရှုံးမှုတန်ဖိုးဟာအမခံဖြစ်ပါတယ်။မြန်မာကျပ်ငွေတန်ပေါင်း 3,500 ကန့်အထိဆုံးရှုံးမှုရှိခဲ့တာကိုတွေ့ရပါတယ်။ဒီလောက်အတိုင်းအတာရှိတဲ့ငွေကြေးဆုံးရှုံးမှုဟာနိုင်ငံတော်ရဲ့ဖွံ့ဖြိုးတိုးတက်မှုဟာဘလောက်ထိခိုက်မယ်ဆိုတာကိုလည်းခံမနိုင်ကြပါလေ။ဒါတွေအားလုံးရဲ့အရင်အမြင့်ကတော့ဘူပြင်း6သွေးတဲ့ရာသီဥတုကိုဖြစ်စေတတ်တဲ့အယ်လီညိုကြောင့်ဆိုတာကိုတွေ့ကြရမှာဖြစ်ပါတယ်။ဒေါ်မီလောင်ချမ်းတဲ့နေရာများလဲဒေသတွေမှာအများပြားရှိကြပါတယ်။ပုံမှန်အင်ဒိုနီးရှားနိုင်ငံမှာဒေါ်မီလောင်ချမ်းတဲ့နေရာများကိုဖော်ပြနေတာဖြစ်ပါတယ်။ဒါလည်းဒေသတွေပြဿနာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့အင်ဒိုနီးရှားမှာဒေါ်မီလောင်တာတွေများပြားတဲ့အခါမှာထွက်လာတဲ့မိခိုးများကနေဆက်ကျော်ဖြတ်ပြီးတော့အင်ဂျင်နိုင်ငံများကိုရောက်သွားလို့ရှိပါတယ်အထူးသဖြင့်စင်ကာပူနိုင်ငံဟာနေဆက်ကျော်ဖြတ်တဲ့မိဂူတန်ကိုအများဆုံးခံရတဲ့နိုင်ငံဖြစ်ပါတယ်ရာသီဥတုအနေနဲ့ချုပ်ကြည့်တဲ့အခါမှာအင်ဂျင်ညိုဖြစ်တဲ့နေ့တွေမှာရာသီဥတုကမိုးကောင်းသလားမိုးနေသလားပူသလားအေးသလားစသဖြင့်အဖြေထုတ်ကြည့်တဲ့အခါမှာအဖြေတစ်ခုကတော့တေချာပေါက်ရပါတယ်အဲ့ဒီရတဲ့အဖြေကတော့ဖောက်ပြန်တဲ့ရာသီဥတုတနည်းပြောရရင်တော့လွန်ခဲ့တဲ့ရာသီဥတုကိုသာအဒီယုန်နှစ်တည်းမှာတွေ့ကြရပါတယ်ဆိုလိုတာကတော့အပူချိန်ကိုကြည့်မယ်ဆိုရင်အများအားပုံမှန်နဲ့ပိုပူတဲ့အပူချိန်ကိုတွေ့ကြရပြီးတော့မိုးရွာသွန်းမှုကိုကြည့်တဲ့အခါမှာတော့မိုးခေါင်တဲ့ဒေသနဲ့မိုးများတဲ့ဒေသရဲ့လို့နှစ်မျိုးလုံးတစ်ပြိုင်နဲ့ဒါမှမဟုတ်ရင်နှစ်မျိုးလုံးဖြစ်ပေါ်တာကိုတွေ့ကြရပါတယ်တချို့ဒေသတွေမှာမိုးများပြီးချို့ဒေသတွေမှာမိုးခေါင်တဲ့ဖြစ်စဉ်မျိုးရှိတယ်လို့နေရာတနေရာတည်းမှာပဲတချို့ကာလတွေမှာမိုးများပြီးတော့ချို့ကာလတွေမှာမိုးခေါင်တဲ့ဖြစ်စဉ်မျိုးတွေ့ကြရပါတယ်။ဒါ ਉ တော့လွန်ခဲ့တဲ့ရာသီဥတုလို့ခေါ်ပါတယ်။ဒီလိုလွန်ခဲ့တဲ့ရာသီဥတုရဲ့ကျွမ်းမှုအောက်မှာစိုက်ပျိုးရေးလုပ်ငန်းများလှုပ်ဆောင်ရမှာလွန်ခက်ခဲပါတယ်။
အောင်မြင်မှုအလားလာလည်းအလွန်နှဲပါတယ်။မာရှလ23ရက်နေ့2016ခုနှစ်ကမ္ဘာမူလယူသားနေ့မှာကမ္ဘာမူလယူသားဖွဲ့ချုပ်ကြီးကတကမ္ဘာလုံးကိုတက်လှမ်းပေးတဲ့အနေနဲ့သတ်မှတ်ထားတဲ့ဆောင်ပုဒ်ရှိခဲ့ပါတယ်။အဲဒီဆောင်ပုဒ်ကတော့လောလောဆယ်ဖြစ်နေတဲ့ရာသီဥတုအနေအထားတွေကိုမိမောင်းထိုးပြတဲ့ဆောင်ပုဒ်အဖြစ်ရွေးချယ်ထားတာဖြစ်ပါတယ်။ပူပူပြီးပူ၆တွေကပူပြီးတော့ဆွဆုံနေအောင်မဲ့အနာဂတ်ကဘာလို့ပြီးထားပါတယ်။ပြောချင်တာကတော့အမူချင်းဆိုရင်ပူပူမယ်။တနေ့တနေ့ပူပူနေမယ်။အမိုးဆိုရင်တော့၆တွေတဲ့နေရာလည်းရှိတယ်လို့ဆွဆုံတဲ့နေရာတွေလည်းရှိနေမယ်။မြတ်တာတဲ့ရာသီဥတုကတော့တနေ့တနေ့ရှားပါလာလိမ့်မယ်။ဒီရာကိုလူများသတိမူမိအောင်ကဘာမူလကအခွင့်အကြံကအသိပေးထားပါတယ်။မြန်မာနိုင်ငံမှာရေအင်းမြင့်ပေါ်ကျွေတဲ့နိုင်ငံလို့အစဉ်လာအဖြစ်နာမည်ရှိခဲ့ပါတယ်။မြစ်တင်မှာရေအင်းမြင့်၃မျိုးပဲရှိပါတယ်။ရေခဲမြင့်ရေခဲအေးပြော်လို့စစ်စစ်နဲ့မြင့်မိုးရေကိုရေပင်ရင်အဖြစ်အသုံးပြုပြီးစစ်စစ်နဲ့မြင့်မြောက်ရေကိုရေပင်ရင်အဖြစ်အသုံးပြုပြီးတော့စစ်စစ်နဲ့မြင့်ဆိုပြီးတော့ကမ္ဘာမှာ၃မျိုးပဲရှိပါတယ်။မြန်မာနိုင်ငံမှာဒီ၃မျိုးလုံးရှိပါတယ်။အထူးသဖြင့်ဒီ2မျိုးလုံးပေါင်းစပ်ထားတဲ့မြစ်ကြီးကတော့မြန်မာနိုင်ငံရဲ့မြစ်ကြီးမြစ်ကြီးလို့တင်စားတဲ့အေရာဝတီမြစ်ဖြစ်ပါတယ်။ဒါပေမဲ့ရာသီဥတုပြောင်းလဲမှုတွေဖြစ်လာနေတဲ့အတွက်ကြောင့်ဒီရေပင်းရင်းတွေဟာညွန့်နေလာနေပြီဖြစ်ပါတယ်။မြန်မာနိုင်ငံရဲ့မြောက်ဘက်မှာရှိတဲ့ဟင်းမွန်တာတောင်ပေါ်မှာရှိတဲ့ရေခဲများကလည်းကမ္ဘာကြီးပူနွေးမှုကြောင့်နှစ်စဉ်နှစ်တိုင်းညွန့်နေကြဆင်းလာပြီဖြစ်ပါတယ်။မဟုတ်တော့မို့အနေနဲ့လဲမိုးတို့အဝင်နောက်ကျမိုးတို့အထွက်ဆောမိုးရာသီကာလတိုးတောင်းသွားတဲ့အတွက်မိုးတို့မိုးကလည်းညော့နေလာနေပြီဖြစ်ပါလေ။မြေအောက်ရေများကလည်းအပူချိန်မြင့်တက်မှုကြောင့်တော့၎င်းတစ်တောများပြုံးတိမှုကြောင့်တော့၎င်းမြေအောက်ရေများကလည်းများစွာညော့နေကြဆင်းလာပြီဖြစ်ပါလေ။ဒီချက်လက်တွေကိုတော့ပြည်သူပြည်သားအပေါင်းကသတိရှိဖို့လိုမှာဖြစ်ပါလေ။ကောင်းမွန်တဲ့လုပ်ငန်းစီမံချက်များချမှတ်ပြီးတော့ဆောင်ရွက်ကြမယ်ဆိုရင်တော့အခြေအနေများကိုထိန်းသိမ်းနိုင်မှာဖြစ်ပါတယ်။တကယ်လို့အဲ့လိုဆောင်ရွက်ဖို့ပြက်ကွက်မယ်ဆိုရင်တော့အနာဂတ်ကာလမှာရာသီဥတုရဲ့ဖောက်ပြန်မှုတန်းကိုစိုးစိုးဝါးဝါကြုံတွေ့ရဖို့အလားအလာများရှိနေပါတယ်။များသောအားဖြင့်အယ်လင်ယူဖြစ်ပြီးတော့နောက်နှစ်တည်းမှာအယ်လင်ယူနဲ့ဆန့်ကျင်တဲ့လာနီညာဖြစ်ပေါ်လေးရှိပါလေ။သမိုင်းကိုပြန်ကြည့်တဲ့အခါမှာလဲအဲ့ဒီလိုဖြစ်ပေါ်ခဲ့တာကိုသမိုင်းမှာတွေ့ခဲ့ရပါလေ။2015-16ဟာအဲလင်ယိုရာသီဥတုဖြစ်ပြီးတဲ့နောက် 2017-18 ဟာလာနီညာရာသီဥတုဖြစ်ပေါ်ခဲ့ပါလေ။လာနီညာရာသီဥတုဖြစ်ပေါ်ခဲ့တဲ့အတွက်ကြောင့် 2019 ဆောင်းရာသီ 2018 ဆောင်းရာသီမှာကမ္ဘာမြောက်ဘက်ကုန်းမြေကြီးသုံးခုဖြစ်တဲ့မြောက်အမေရိကတိုက်ဥရောပတိုက်အာရှတိုက်ကုန်းမြေကြီးသုံးခုလုံးမှာအလုံးအေးခဲ့တဲ့ဆောင်းရာသီနဲ့ကြုံတွေ့ခဲ့ကြရပါတယ်။မိုးရွာသွန်းမှုလည်းပုံမှန်နဲ့ပိုခဲ့ပါတယ်။မုန်တိုင်းဖြစ်ပေါ်မှုများလည်းပုံမှန်နဲ့ပိုခဲ့ပါတယ်။ဥပမာ2019ခုနှစ်မိုးနှောင်းရာသီဖြစ်တဲ့အော်တိုဘာနိုဝင်ဘာဒီဇင်ဘာ3လအတွင်းမှာဘင်္ဂလားပင်လယ်မှာမုန်တိုင်း8ကြိမ်ထိဖြစ်ခဲ့တာတွေ့ရပါတယ်။ဖြစ်တိုင်းလဲမြန်မာနိုင်ငံကို၆လမှုများဖြစ်ပေါ်စေခဲ့ပါတယ်။ဘာကြောင့်လဲဆိုတော့လာနီညာနှစ်တည်းရဲ့ထူးခြားချက်ကမိုးရွာသွန်းမှုတိုးလာပြီးတော့အပူချိန်ကကြာဆင်းစေတဲ့အပြင်မုန်တိုင်းဖြစ်ပေါ်မှုကိုလည်းတိုးစေတဲ့အတွက်ကြောင့်ဖြစ်ပါတယ်။အဲ့ဒါအပြင်မြန်မာနိုင်ငံမုန်တိုင်းဝင်တဲ့နှစ်များအများစုဟာလာနီညာနှစ်များဖြစ်နေတာကိုလည်းတွေ့ကြရပါတယ်။ဒါကြောင့် 2018 မှာမုန်တိုင်းများလည်းတွေ့ရပြီးတော့ရေကြီးမှုများနဲ့မိုးများတာကိုလည်းကြုံတွေ့ခဲ့ကြရပါတယ်။ကမ္ဘာကြီးရဲ့ရာသီဥတုဟာအမြဲပြောင်းလဲနေပါတယ်။အဲဒီလိုလာနီညာဖြစ်စဉ်များဟာအရင်တုန်းက9နှစ်မှတစ်ကြိမ်9နှစ်မှတစ်ကြိမ်ဖြစ်ပေါ်လေးရှိပေမဲ့ခုကမ္ဘာကြီးပူနွေးလာမှုကြောင့်2နှစ်တစ်ကြိမ်3နှစ်တစ်ကြိမ်ဖြစ်တာပိုပြီးတော့စိတ်လာပါတယ်။ဒီလိုစိတ်လာလေလေမြန်မာနိုင်ငံမှာကြုံတွေ့ရတဲ့မုတ်တုံရာသီဥတုအပေါ်မှာအပြောင်းလဲများဖြစ်လေဖြစ်ပါတယ်မြန်မာနိုင်ငံရဲ့ရာသီဥတုဟာ
ပြောင်းလဲနေပါတယ်။ရာသီဥတုပြောင်းလဲမှုကြောင့်ထိခိုက်မှုခံရတဲ့ကမ္ဘာအစိုးဆုံးနိုင်ငံတွေထဲမှာမြန်မာနိုင်ငံကကမ္ဘာပေါ်မှာဒုတိယအစိုးဆုံးနိုင်ငံအဖြစ်ရပ်တည်နေပါတယ်။ဒီအချက်တွေကိုသတိပြုပြီးတော့2018ခုနှစ်မတ်လ23ရက်နေ့မှာကြာရောက်တဲ့ကမ္ဘာမိုးလေဝသနေ့အတွက်ဒီနေ့သတ်မှတ်ထားတဲ့ဆောင်းပုံကလေးကိုအမြဲသတိရဖို့လိုပါလိမ့်မယ်။ဒီဆောင်းပုံကတော့ Weather Ready Climate Smart လို့ခေါ်ပါတယ်။မြန်မာလိုဘာသာပြန်ရင်တော့ရာသီအတွက်အမြင့်သေးကြီးရှိပါ။ဥယျာဉ်အတွက်ဆင်းရဲကြုံတရားရှိပါဆိုတဲ့ဆောင်းပုံလေးနဲ့အညီရာသီဥတုနဲ့ပတ်သက်ပြီးတော့အမြဲသတိရှိပြီးလိုအပ်ရင်လိုအပ်သလိုလမ်းရောညှိထွေပြုမှုဆောင်ရွက်ကြဖို့ကတော့အမြဲလိုပါလိမ့်မယ်ဆိုတဲ့အကြောင်းတင်ပြရင်းညှိကုန်းချိုးရပါတယ်။မြန်မာနိုင်ငံသူနိုင်ငံသားများအားလုံးတဘာဝဘီအန်ဒရီမြတ်မှကင်ဝေးနိုင်ကြပါစေ။ပရိသတ်တွေအတွက်ဒီနေ့မှဆိုရင်တော့မိုးလေဝသနဲ့ဇလဗေဒပညာရှင်ကြီးဒေါက်တာဦးထွန်းလည်တက်ရှိထင်ရှားရှိစဉ်ကပြောပြပေးခဲ့တဲ့အယ်နီညိုလာနီညာဖြစ်စဉ်တွေအကြောင်းကိုပရိသတ်တွေအတွက်ဗဟုသုတရရှိအောင်လို့ပြန်လည်ပြီးတော့တင်ဆက်ပေးလိုက်တာပဲဖြစ်ပါတယ်။ဒီစီဇန်ကိုကြည့်ရှုပြီးတော့ပရိသတ်များအားလုံးလည်းတဘာဝ BN နေမှာကြိုတင်ကာကွယ်နိုင်ကြပါစေခင်ဗျာ။